မင်္ဂလာပါရှင်မွန်ဒရအစည်းအဝေး passenger ရေတောင်းတချက်ဆစစင်းကနေပြန်လဲဂျိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မွန်ဒရအစည်းအဝေးနိုင်ငံရေတောင်းတသူရေတထားတဲ့နိုင်ငံလောက်အတိုင်းအတာပြည့်ခတ်ရဲ့ဆက်ရဲ့ပြပြသွားပြီတလားအကြောင်းဝင်နေစဲလားဆိုတဲ့ concern နဲ့ဆက်ပြေးတော့မှာဖြစ်ပါတယ် လုံခရဲ့ပြဘာဝရတ္တယနဲ့မှဆက်တင်ပြီးအာနာတတ်ယူလိုက်တဲ့ပို့ချမှုကြီးမဲအွန်လိုင်းနဲ့နိုင်ငံတော်စီမအချက်ရီကောင်စီနတ်ဆက်ကစစ်ကောင်စီတို့ဟာယနေ့ထိနိုင်ငံတော်အစ်ချမ်းတည်နေမှုကိုဆက်ရက်တည်နေတဲ့ကိုတွေ့နေရပါတယ်။အာနာရယယူပြီးတလက်တချာတဲ့အခါမှာတော့မြန်မာနိုင်ငံမျိုးချင်းအများပြမှငန်းချမ်းစွာဆန်သက်ပြသူများကိုအကြံဖက်နိုင်နေခဲ့ပါတယ်။အထူးတစ်ဖြစ်တန်တဲ့လူမျိုးစုမှနေထိုင်ရာမြို့များဖြစ်တဲ့မော်လမြိုင်မြို့လိတ်ကော်မြို့နဲ့ မြန်မာယဉ်ကျေးမှုတွင်မှလမ်းအကျံဖတ်နိုင်နှင့်မှုရှိခဲ့ပါတယ်။ဘီရူလူထုများအထူးသဖြင့်ဆန္ဒပြသူ generation ဆက်မှလူငယ်များ၊ចောင်းသားများအသက်ခံရပြီးထိခိုက်တံရတွေလည်းရခဲ့ပါတယ်။ပြီးမှမျိုးကြီးဖြစ်တဲ့ရန်ကောင်းပန္တလေးနဲ့သော်ဝဲမြို့မှဒေသသူဖွများဓာတို့တွေ့ရပါတယ်။ယင်းဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးအစိုးရတမတော်နဲ့လက်နက်ကိုင်တော်လှန်ရေးပွိုင်စီ EAO တို့ကြောင့် longarat 2005ခုနှစ်ကြတဲ့က6ဆိုထားတဲ့တနင်္ဂနွေလောင်းဆိုင်ရာပြစ်ခက်ရက်ဆက်ရစကြတော့ NCA ချင်းလေးကပြက်ပြဲသွားပြီလားအဲ့ဒီစားချက်မှအချက်လက်တွေကိုလက်ရှိစစ်ကောင်စီကထိုင်နေနေစဲလား EOR rate ထိုင်နေနေစဲလားမြေမြနေစဲလားမေးစရာရှိနေပင်ဖြစ်ပါတယ်စစ်ကောင်စီမှထုတ်ပြန်တဲ့အရေးပေါ်မိုင်းများ ပြည်သူလူထုများနှိုင်းချမ်းစွာစံတပြည့်ချင်အပေါ်ကံတသက်တိလောက်ရက်များတွင် NCA ကိုများစွာခြုံဖောက်လျက်ရှိလာတာကိုတွေ့ရပါတယ်။ဒီနေရာများပြမှအပြည့်ရတဲ့သက်များဟုစစ်ကောင်စီကဆိုကောင်ဆိုနိုင်ပါရဲ့။အရင်ကတည်းကရန်ကောင်မန္တလေးဆတဲ့အစိုးရမှအပြေအဝထိုင်ချောက်ထားတဲ့နေရာဒေသတွေမှာအပြည့်ရတဲ့ဒါလို့ခေါ်ဆိုနိုင်ပေမဲ့တိုင်းဒေသတွေမှာအထုတစ်ဖြစ်တိုင်းဒေသပြည်နယ်လို့သတ်မှတ်တဲ့အခါခက်ခဲရှိနေပါတယ်။ အပြေခရရဆက်ရေကလတ်မတိုင်းခင်ကဆိုတိုင်းယံတာလနဲ့အဖွဲစီအေအိုတွင်ဟာသက်ဆိုင်ရာပြည်နယ်တွင်မှနေရာအများပြားလှောက်ရှားနေတာရှိပါတယ်။တခါတလေမြို့တွင်များထိတော်ရွာလှောက်ရှားတာရှိပါတယ်။ဒါကြောင့်အပြေရတိတရလို့ဆိုရင်အတော့ကိုပြောင်းနေပါတယ်။တစ်လောကစံသပြောင်းမှုကိုအကြံဖက်နိုင်နေတဲ့ရဲတဖွဲ့နဲ့စစ်တပ်မှစာရင်းကြောင်းနဲ့စစ်ရံတွေမှနေရာယူရန်စူးစမ်းခဲ့ပါတယ်။ အဒီလိုနေရယူတဲ့စစ်တပ်တွေကိုကရယာပီနယ်လိတ်ကော်မျိုးနဲ့ဝွန်ပီနယ်ရေမျိုးနယ်တို့တွင်ဗီဒူလူထုများကကန့်ကွက်ခဲ့ပါတယ်။ထိုဗီဒူလူထုများရဲ့တောင်းဆိုချက်ဟာတနင်္ဂနွေလောက်ပြစ်ခတ်ရေးဆက်ရစ်စာချုပ် NCA တွင်ပေါ်ပြထားတဲ့အခန်တောက်ပိုက်ခွဲငါကကြီတွင်ပေါ်ပြထားတဲ့သဘောတူညီချက်အချက်လက်များကိုတောင်းဆိုထားခြင်းဖြစ်ပါတယ်။အဲ့ဒီအချိန်မှာပါပေါ်ပြထားတဲ့လေဆိုတော့ပါဒာရည်အဆောက်အအုံစာတင်ကြဆေးရံဆေးခန်းပါတော်ဝများတွင်လည်းရင်းချိမှုရုတ်ရက်တလိစံရနေရ လူထုနဲ့ပတ်သက်သောနေရာများတွင်စည်ရဆိုင်ရာတာဝန်ချခြင်းမပြုရန်ဖော်ပြထားပါတယ်။ဒါကြောင့်ပြည်ခိုင်ရေးဆိုင်ရာလုပ်ငန်းလောက်ဆောင်တဲ့နေရာမှာတမတော်ရုံး၊လန်စံရိပ်တိုက်ရုံး၊အေအိုတပ်များပါ၊ NCA ပါအချက်လက်များတိုင်ခံလောက်ကလိုက်နာကျင့်သုံးတဲ့ဂျီနီဘာတပတ်တူညီချက်ကိုလိုက်နာကျင့်သုံးရမှာပါ။တစ်ချိန်တည်းမှာပဲကရင်ပြည်နယ်ရှမ်းပြည်နယ်တွေမှာလည်းမြမတမတော်နဲ့ NCA ကိုလက်မိုက်ဤထိုးထားတဲ့အေအိုများကြားတိုက်ပွဲတွေဖြစ်ပွားနေတာကြားပြီးဖြစ်ပါတယ်။ လနကအင်အားစုနှဖက်စလောင်း NCA ကိုချိုးဖောက်တာတွေ့ရပါတယ်။အဲ့လိုချိုးဖောက်မှုတွေကိုတဖက်နဲ့တစ်ဖက်လက်ညှိုးထိုးနေကြပါတယ်။နှုံဆောင်ကတော့တက်ထခင်ပြည်သူလူထုတွေကအပြစ်ခိုက်ရစဲရအကျိုးရလတ်ကိုအပြေဝမကန်စားရပါဘူး။ NCA တဘောသူနှစ်ချက်စားကြအခမ်းတောင်းပိုက်ကိုရအယတကကွယ်မှုမှအရာမရောက်တော့ပါဘူး။စာเจ้าရပြည်သူလူထုထံမှငွေပစ္စည်းအောက်စားစာနယ်ဇင်းခလောက်အားနဲ့ဝန်ဆောင်မှုတွေကို အနမတောင်ယူခန့်ချေမပြုတော့ရရည်သားထားတော့လေအချို့တော့တည်ငါးတာတီရမှပြီးသူများပြားရဲ့ပြည့်စုံဥစ္စာတွေအလို့ရခန့်ရဆဲဖြစ်ပါတယ်ပြီးသူလူထုများဖန်းစီခန့်ရဆဲဖြစ်ပါတယ်ဒါဆိုရင်စ်ပြည့်ခတ်ရဆဲရကရှိနေဆဲလားပြပြသွားပြီလားတေချာတာတို့ကတော့ငင်းချန်ရသေးသွေးနှွေးမဲ့လုပ်ငန်းတွေပြည်နေပြီဖြစ်ပါတယ်တည်ငါးလာတဲ့ကံများအီအိုများဖွဲ့စည်းထားတဲ့ BPST က ကလဇဆစ်ကောင်စီနှတ်စကနဲ့နိုင်ငံရေးတွေဆောင်ဆွေးနွေးပွဲမလုပ်သေးဘူးလို့ပြောကြားထားပါတယ်။ရှင်နတ်စာပြစ်ခတ်ရစရေးနဲ့ညီဆိုင်ရေးခီးဟာတိုင်တိုင်ပြေသူများတော့အသက်ရှူခွေရခဲ့ပါဗျ။နှတ်စတာဆစ်ကောင်စီနေဖြစ်အပြစ်ခတ်ရစရေးညီဆိုင်ရေးတဘောဒူနီချက်များအားလေဆတ်စီလိုကြောင့်တင်ပြလိုက်ပါတယ်။ဒီပတ်ညီဆိုင်ရေးတောင်းတချက်ဆောင်ပါကိုမွန်ဒရဲအဂျင်စီရဲ့နိုင်ငံရေးတောင်းတသူနိုင်ငံဆောင်မွန်ခိုင်ရေးသားပြီးစမမစ္စတာနောင်ကတင်ပြထားပါဗျ။ 알랑고 지수 뜬 바래